အားလုံးမင်္ဂလာပါစီဖမ်မြန်မာ Facebook page ဖွင့်အားလုံးကျမ်းမာချမ်းသာရှင်လန်းပြီးလူရင်းစာနာပြည့်စုံပါစေလို့စာနာပြုဆုမောင်းတောင်းရင်းနဲ့နှုတ်ဆက်အပ်ပါတယ်ကျွန်တော်ယနေ့ရှယ်လုပ်ခြင်းနဲ့အချက်ကတော့နမူမာလာဆန်းရဲနေမှာကြာရောက်တဲ့ဝေါ်နမူနီယာဒီကမ္ဘာအဆုံရောက်ယောဂနှစ်အထိမ်းအမှတ်အတွက်နမူနီယာနဲ့ပတ်သက်ပြီးတည်တည်နဲ့အချက်တွေကိုပြောကြားချင်ပါတယ်တကယ်တော့ဝေါ်နမူနီယာဒ
9 နှစ်ယောက်ကလေးတွေမှာအဖြစ်များပြီးတော့အသေးပြောက်လည်းအများဆုံးဖြစ်တဲ့ယောဂါဖြစ်ပါတယ်။ယနေ့တိုင်အောင်နမိုနီယာဟာအဖြစ်များနေစေပဲဖြစ်ပါတယ်။ဘလောက်များလဲဆိုလို့ရှိရင်2019ခုနှစ်ကိန်းဂဏန်းတွေရပြောမယ်ဆိုရင်ကမ္ဘာပေါ်မှာနမိုနီယာကြောင့်သေပြောက်မှုဟာ 1.5 တန်အထိရှိခဲ့တယ်လို့ဆိုပါတယ်။ခုလိုကာယောဂါဖြစ်တဲ့ COVID-19 ဖြစ်နေတဲ့အချိန်အတွင်းမှာတော့နမိုနီယာကြောင့်ထပ်ပြီးတော့သေပြောက်ပိုများကြအောင်ပါခမန်းချက်ကတော့တသန်းကျော်နှစ်သန်းလောက်ထိသေဆုံးမှုရှိနိုင်တယ်လို့မှန်ထားတဲ့အတွက်နမိုနီယာကြောင့်သေပြောက်ဟာကျောက်ခမန်းလိလိဖြစ်နေပါလိမ့်မယ်ဆိုတာအလုံးသိပဲဖြစ်ပါတယ်တကယ်တော့နမိုနီယာဆိုတာကာကွယ်လို့ရတယ်ကုသလို့ရတယ်ဆိုတဲ့ယောဂါဖြစ်ပါတယ်အဲ့တော့ဒီယောဂါကိုကျွန်တော်တို့ကာကွယ်နိုင်အောင်ကုသနိုင်အောင်ဒါလေးတွေကိုကျွန်တော်ပညာပေးမျှဝေခြင်းပါတယ်နမိုနီယာဖြစ်ပြီဆိုလို့ရှိရင်ဘာကြောင့်ဖြစ်တာလဲဆိုတာလေးသိစေချင်ပါတယ်ဗိုင်းရပ်စ်ကြောင့်လည်းဖြစ်တတ်တယ်ဘက်တီးရီးယားပိုးကြောင့်လည်းဖြစ်တတ်တယ်ဘက်တီးရီးယားပိုးကတော့ကျွန်တော်တို့ဖြစ်နေကြအတိုင်းပဲပေါ့ဘက်တီးရီးယားပိုးတွေကိုယ်ရဲ့ဝင်နေဗိုင်းရပ်စ်ပိုးကြတော့ဗိုင်းရပ်စ်ကသူကတင်းတင်းဆူထူးကြတာပေါ့ COVID-19 နော် SARS-CoV virus ကြောင့်ဖြစ်တဲ့ဥစ္စာပေါ့ SARS-CoV-2 လို့ခေါ်ပါတယ်သူကြောင့်ဖြစ်တဲ့ယောဂါနမိုနီယာ COVID-19 ယောဂါပေါ့လေသူကလည်းနမိုနီယာဖြစ်စေတဲ့ယောဂါဖြစ်ပါတယ်မနေ့တနေ့ကဆိုရင်တော့ H1N1 လို့ခေါ်တဲ့တုတ်ပွေးယောဂါတွေတော့နမိုနီယာဖြစ်တာတွေကိုကျွန်တော်တို့ဖြန့်ဆန်းခဲ့ရပြီးဖြစ်ပါတယ်။ဘာကြောင့်ပဲနမိုနီယာဖြစ်ဖြစ်တယောက်နဲ့တယောက်ကူးစက်နိုင်တယ်။ဖြစ်တဲ့လက္ခဏာလက္ခဏာတွေကတစ်ခုနဲ့တစ်ခုကတူညီတတ်တယ်။ဖျားတတ်တယ်။ချောင်းဆူတတ်တယ်။ချောင်းဆူရင်တလေရတတ်တယ်။သွေးပါတတ်တယ်။ရင်ပတ်အောင်တတ်တယ်။မောတတ်တယ်။အဲဒီလိုလက္ခဏာတွေရှိတတ်တယ်။ရှိပြီဆိုရင်အချိန်နဲ့အမျှမြန်မြန်ဆန်ဆန်ကုသဖို့လိုတယ်။နောက်ကြပြီဆိုလို့ရှိရင်ဘက်တီးရီးယားကြောင့်ပဲဖြစ်ဖြစ်ဗိုင်းရပ်စ်ကြောင့်ပဲဖြစ်ဖြစ်လူနာရဲ့အသက်အန္တရာယ်ရှိတတ်ပါတယ်။ဘက်တီးရီးယားပိုးအတွက်ဆိုရင်ကျွန်တော်တို့ကပိုးသက်စီတွေကိုအချိန်မြန်မြန်နဲ့ဆေးပြည့်ပြည့်ဝဝပေးဖို့လိုပါတယ်။မှန်ကန်တဲ့ပိုးသက်စီကိုလည်းသုံးဖို့လိုပါတယ်။အဲ့လိုမဟုတ်ရင်တော့ဆေးရင်နဲ့ပိုးတွေဖြစ်သွားပြီးကုရက်ကမှအခက်အခဲတွေဖြစ်တတ်ပါတယ်။တုတ်ကွေးယောဂါကုဖြစ်နေတဲ့ COVID-19 ယောဂါတွေမှာကုသဖို့အတွက်ကျွန်တော်တို့ကဗိုင်းရပ်စ်ကိုနိုင်တဲ့ဆေးရည်လို့သက်သက်မှတ်မှတ်အားကောင်းတဲ့ဆေးပေါ့နော်မရှိသေးဘူးအဲဒီတော့တက်တာအောင်ဆိုပြီးတော့ကုပါတယ်ဒါလည်းမြ мян ဆန်ဆန်ကုသမယ်ဆိုလို့ရှိရင်တော့တက်တာရရတတ်ပါတယ်ဒီပြင်ကိုကာကွယ်တဲ့အနေနဲ့လည်းကျွန်တော်တို့ကြည့်ရပါလိမ့်မယ်ကာကွယ်တဲ့အခါမှာဒီယောဂါမဖြစ်ဖို့အတွက်ကိုခံကောင်းမှုလိုပါတယ်ဒါမှမဟုတ်ကျွန်တော်တို့ကအိတ်ချိန်မှမယ်စားကြိမ်မှမယ်နောက်ပြီးတဲ့အခါမှာအရက်တို့ဆစ်လိတ်တို့ကုန်းတို့ဒါတွေကိုရှောင်ရှားဖို့လိုပါတယ်ကျန်းမာရေးတည်ရှိဖို့လိုပါတယ်ဒီပြင်အခုနောက်ပိုင်း COVID-19 မှာအရန်ကိုခေစားတဲ့ညွန်ကြားချက်တွေဘာတွေလဲဆိုရင်လူစုလူဝေးကိုရှောင်ပါတယောက်နဲ့တယောက်ခက်ခွက်ခွာနေပါနှာခေါင်းစည်းကိုတုံးပါလက်ကိုမကြာခဏဆေးကြောပါဆိုတဲ့အချက်တွေဟာအရန်ကိုထိရောက်တဲ့တဦးကနေတဦးကူးစက်မှုကိုကာကွယ်ပေးနိုင်တယ်ဒီစနစ်တွေဖြစ်ပါတယ်။ဒါကြောင့်မလို့ဒီညွှန်ကြားချက်တွေကိုအပြည့်အဝလိုက်တာပါ။နောက်ဆုံးအနေနဲ့ပြောချင်တာတော့ကို့မှာအဖျားနာရှိပြီးချောင်းဆုပ်ပြီးမောပြီးစသဖြင့်ဒီလိုလက္ခဏာနမိုနီယာလို့တန်တရားရှိတဲ့လက္ခဏာတွေပေါ်ပြီးဆိုရင်နှီးစရာကျန်းမာရေးဌာနကိုအမြန်ဆုံးသွားပြီးပြသဖို့လိုပါတယ်။အချိန်မီကုသမယ်ဆိုရင်အန္တရာယ်ကင်းမှုရှိပါတယ်လို့ပြောကြချင်ပါတယ်။အားလုံး COVID-19 ယောဂါရာကောနမိုနီယာယောဂါတွေကရောကင်းဝေးပြီးတော့စိတ်ချမ်းမှာကိုချမ်းသာစွာနဲ့နေထိုင်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သရင်ဤကုန်ချော်ရပါတယ်။အားလုံးကျေးဇူးတင်ပါတယ်။Zifam, caring for well-being.